จอซ่าติล่ะกูอ่ะดิจะตาซ่าเลยอโยไจ่ตาติล่ะอโยไก่ย่าล่ะยันไจ่เดเบบัวบาบาผิดแค่เลยတော့ไม่ติอโยหลุซ่าล่ะอโยยันไจ่တော့อะโหลแม่แม่ยาไอ้จะจอใจมาเลยกูอ่ะมาเล่นเนี่ยเว้ยเล่นไอ้ดอกไปเนี่ยเล่นไอ้ตองอ่ะเล่นไอ้เนี่ยซ้วยล่ะซ้วยไปแล้วมาจะจอดิซ่าไปได้เฉยมาอโยอโยดิไก่ได้ๆเฉยมาอမျိုးตาดิตูซ่าลงไปได้เฉยมาอโยอโยดิปอนเนาะไอ้อโยดิจะมาแบบกูปิดไปเลยย่อไก่เด้เฮ้ยอาจมาบ่อยอแมเดียเอาแกยังอย่าต้องเศร้าเลยเศร้าหนาวตาลิตล่ะမျိုးตาก็โหลไปยังซ่าแต่ๆซ่าแต่ๆอ่ะมาลิ तू ซ่าไปแล้วฉันมาอายุเลยจะรอเยอะแหละตะมี้ยาแหละอายุเว้ยไจ้တော့อายุไก่สมมาอายุบ่งหิไปฮะดีฉิดแต่กูป่ะเนาะจ๊ะจ่อใส่เลยอ่ะถ้าขึ้นน่ะ30เนี่ยส่วนดุติยาใส่ပေါ့เนาะဒါဖွင့်ပွဲလုပ်ပြီးတာအရင်တော့ကလည်းဆက်ဒီဟာဟိုပိုင်ရှင်နေနဲ့လည်းရင်းနေတဲ့အတွက်ဖွင့်ပွဲလေးကိုလုပ်ပေးဖြစ်ပါတယ်ဒါကတော့သူဆက်လုပ်ပေးတဲ့ဒုတိယဆိုင်မှာဟုတ်အဲဒီကလေကြက်ကြော်ကလေအရန်ဆက်လို့ကောင်းတယ်ဆက်တို့လို့အလိုအစားသမားကြီးပေါ့เนาะအစားကြိုက်တဲ့သူတွေပြီးတော့ကြက်ကြော်အရန်ကြိုက်တဲ့သူတွေဆိုရင်တော်တော်လေးကိုအဆင်ပြေရပြီးတော့သူ့မှာရှိရလေအလို spicy ကြိုက်တဲ့သူတွေဆိုလဲလေ spicy အနှစ်တရာလေးလေအရန်ဆက်ကောင်းတယ်တကယ်အဲ့လိုမျိုးကိုရီးယားရောက်သွားသလိုပဲအရန်ဆက်ကောင်းတယ်ဟုတ်ဒီချစ်တန်ကိုကြက်ကြော်ဆိုင်လေးကဒီကြောင်မြောင်းမှာရှိတဲ့တတိပဋ္ဌာန်လမ်းပေါ့เนาะအဲ့ဒီမှာဒီဆိုင်လေးကိုဖွင့်ထားပါတယ်ပြိသက်ကြီးလည်းလာရောက်အားပေးဖို့ဒါအရသာကောင်းကောင်းလေးကိုကြိုက်တဲ့သူတွေလာရောက်အားပေးဖို့ဖိတ်ခေါ်ပါတယ်ရှင်ကြက်ကြော်ဆိုင်ကျမအခုမျိုးသားပေါ့မျိုးသားတတိတခါကြက်ကြော်ဆိုင်တိလာကိုကလေကြက်သားဆိုင်လေအယိုးကြိုက်တာတိလာအယိုးကြိုက်ရတာအရန်ကြိုက်တယ်ဘေးဘွားဘာဖြစ်ခဲ့လဲတော့မသိအယိုးလို့စားတာအယိုးအရန်ကြိုက်တော့အဲ့လိုမမေရအဲ့ကြက်ကြော်ဆိုင်မှာလေလက်နဲ့ပဲလက်အိတ်တော့ပေးတယ်လက်အိတ်တောင်းလိုက်ပြီလက်အိတ်နဲ့ဆွဲတာဆွဲပြီးတော့အမကြကြော်တွေစားပြီးတဲ့အချိန်မှာအယိုးတွေကြိုက်တိတ်တိတ်အချိန်မှာအမျိုးသားလေးသူစားလို့ပြီးတဲ့အချိန်မှာအယိုးတွေပေါ့နော်အဲ့အယိုးတွေကိုကျမဘက်ကိုပြစ်ပေးတယ်ရော့ကြိုက်တယ်ဟဲ့အစ်မဘွားအမတရားဟာအဲ့ကအရင်ရတော့ဆောက်လို့ဆောက်နောက်တာလေးတလားမျိုးသားကိုလို့ပဲရမ်းစတက်တယ်စတက်တော့အမလေးသူစားပြီးတဲ့အချိန်မှာအယိုးတွေတော့ရောတယ်တမိရတဲ့အယိုးပဲကြိုက်တော့အယိုးကြိုက်ဆိုမှအယိုးပုံကြီးပေးတယ်အဲ့လားတော့ဟာတပါပဲ तू ကအဲ့လိုစနေကြဆော်လေဒါကြက်ကြော်နဲ့ပတ်သက်တဲ့ तू စတဲ့ဟာတွေအများကြီးဟိုအခုတသိန်းလောက်ထဲရမှာဒါကြက်ကြော်ဆိုင်ရဲ့အမှတ်တရဟာတပေါ့နော်ရင်သွေးကမှာတော့ဒါပြိတ္တကြီးကစင်တီးရအောင်မှာပြိတ္တကဖန်နှစ်ခု꿰သွားပါပေါ့နော်စင်တီးကိုဒီဘက်ကကြတော့အဲဆဲတဲ့ပြိတ္တကြီးကတော့ဝက်ပေါ့နော်အဲ့လိုချစ်ပေးတဲ့သူဒါတရုတ်ဆောင်နေရပဲဆိုပြီးတော့ဒါတရုတ်ဆောင်နာကိုတရုတ်ဆောင်နာလို့မြင်ပေးတဲ့ပြိတ္တကြီးကတော့ဝက်ပေါ့နော်အဲ့လိုစင်ဒီအောက်မှာပဲဖန်နှစ်ခုကကွဲနေရပေါ့ဟုတ်ဒီရင်တွေးကမှာတပိုင်းထွက်တပိုင်းတိုးနေကြသလိုပဲတပုံမီးတပုံထွက်လာအဲ့ဒီမှာတော့လည်းအဲ့လိုပဲကိုကတော့အာဒေါနဲ့မောနဲ့ခုံကြီးကိုလှန်လိုက်တာပေါ့ကွဲမူးနဲ့ပေါ့ကိုကကျမပါဆိုပြီးလှန်ချလိုက်တဲ့ချိန်မှာမီးဖို့ကြောင့်လည်းမအစာလာရှာတဲ့တယောကဲကြနေတာသမီးရရှေ့ကြီးကိုအုပ်သွားချလိုက်တာကွဲအမမျက်နှာကြီးရရှေ့ကြီးမှာအုပ်ပြီးတော့မှအပုံကြီးကကိုင်းနဲ့ရီရတယ်ကွက်ကိုလည်းရမ်းရီတယ်အပုံကြည့်ပြီးတော့ဝေဖန်တန်ကတော့ကြားရတယ်။ तू ကလည်းအဲ့လိုကြည့်ရင်းနဲ့ပေါ့ဟိုသူကတော့သူ့မိမကတော့တိတ်ကြည့်မရတော့ဘူးပေါ့ကွယ်အတိလား။ခင်ငယ်ငယ်လေးကိုတနာနေရပါတော့နော်။ဟဲ့နင်တော်ဆိုးရပဲခင်ငယ်ငယ်တနာပါတယ်ဆိုပြီးတော့အဲ့လိုမျိုးပေါ့။အော်ဟုတ်တယ်ဒါကိုယ့်ရဲ့ညီမလေးပါပေါ့သိရမလား။ဖေးရဲ့ဒယ်ရီရဲ့သမီးလေးဆိုပြီးတော့ညီမလေးဆိုပြီးတော့ဒါအဲအဲ့လိုချိုတက်တော့မယ်လေ။ကောင်မလေးကလာတော့မယ်ဇလမ်းလား။အဲအဲ့လိုမျိုးဟုတ်စင်ဒီကတော့အဲ့လိုစိတ်ထားကောင်းသွားတယ်ဆိုတော့တကားလုံးမှာတော့မရှိပါဘူးတကွမ်းမအောင်မရှိဘူးပေါ့နော်ကွက်ကိုတော့ပြန်စဉ်းစားလိုက်ရတယ်ဘေးအခန်းမှာငါစိတ်ထားကောင်းသွားလဲတကားလုံးတကွမ်းမမရှိပါဘူးစင်ဒီကဒီကားဆိုက်ရတဲ့တော့အရန်စိတ်တော့ပူတာပေါ့နော်ငါ့ကိုမုံမလားမသိဘူးဆိုပြီးတော့လဲဟိုအဲ့လိုမျိုးအရန်မုံမဲ့ထင်တယ်ပေါ့နော်ကိုကလည်းအဲ့လောက်ထိကြမ်းကြမ်းနဲ့နဲ့ဗန်ကိုဒါအရန်အကျဉ်းဆုံးကဒါပထမဆုံးရိုက်ပူတာဆိုတော့ဒါမဲ့လဲကိုဒါရိုက်တာတို့ပရိုဒူဆာတို့ကပြောပါတယ်ဒီဘက်ခေတ်ပြိတ္တတွေကအဲ့လိုနားလဲပေးတယ်ပေါ့နော်ဒါတရုတ်ဆောင်နေရာကိုအဲ့လိုကာရက်တာကိုကာရက်တာလို့မြင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့အာသုံးဆက်ကချစ်ဖို့ကောင်းတာအကုန်လုံးကသိနေရပဲပေါ့နော်သိရမလားဘာမှဖြစ်ပါဘူးရိုက်လိုက်ပါဆိုပြီးတော့အဲ့လိုမျိုးဟိုကဖြစ်တာပေါ့မဲ့ကျင်းနေပါတယ်ဒီဇက်ကလေးကိုရတာဟုတ်တယ်ကိုကလေအလိုဥလေးဆိုလဲဟိုလိုဥငယ်ကိုလဲဘယ်လိုပြောရမလဲဟိုဥငယ်လို့သာပြောရကွာဇက်ကသာဥလေးသိရမလားပြီးရင်စောင့်တွန်းလိုက်မျိုးစုံဒီလိုတွေထိုးလိုက်နှထင်းကိုထိုးလိုက်မျိုးစုံသိရမလားမျိုးစုံဥလေးကိုလဲလုံနေရနှိပ်ဆက်နေရလေရှိတယ်ကိုထက်အကြီးတွေကြီးပဲလေအကြီးတွေကြီးပဲဆိုတော့သူတို့ဟိုအော်တဲ့အခန်းနေပါတယ်အဲ့လိုမျိုးပြောတဲ့အခန်းနေဆိုရင်တော့ဟိုကတော့ဟုတ်ပြောအမနှိပ်ပေးမယ်ပျုပ်စီတွေလည်းနေတိုင်းလိမ့်ပေးမယ်ဆိုပြီးတော့အမြဲပြောပါတယ်အချိန်တိုင်းမေးနေညီမလေးနားလားအမလှုပ်ပေးမယ်ဆိုပြီးတော့ပြန်ပေါ့နော်အဲကြည့်လို့မရတဲ့သူဆိုရင်တော့စကားမပြောတော့ဘူး
หลูกูว่าเราไอ้เล็บปากชีเปล่าเราจับเดี๋ยวแม่นั่งเปลี่ยวไอ้หลูถ้าเยอะเช่นนี้มาหลูเล็บปากอะไรวะยาใจดาบเนาะพี่มาเราหลูเล็บปากชีเปล่าเราจับเดี๋ยวกูเลยลำที่เนี่ยหลูตุ้มยาวเลยตัวมันถึงหลูมีกูลาเทนเอาลงมาบอกยันนี่วายาเราหลูกูเปลี่ยนหลูลาจอพี่เราหลูเปลี่ยวเลยส่วนเนาะก็ว่ามาฟังแม่เนี่ยตัวว่าซาฟังมีเปลี่ยวเลยส่วนเนาะหลูแค่พี่เราเนี่ยแค่เนี่ยหลูอินโนเซนี่เราห้องนี่อยู่ก็ได้เตรียมละเตรียมเนาะเปลี่ยวละบ่เตรียมละเนี่ยบาเลยงาบาเลยบ่เออหลูเราหลูไปเนี่ยไงบ่ซินดี้หลอกดอต้นสักกะไม่ซู้หลอกบ่ทินน่ะเว้ยเพราะฉะนั้นซินดี้อ่ะจ้ะตะคุกๆส่วนยังดอกตะผิดพี่ฮ้าหงไดเจ้เปลี่ยนลูกริโอย้ายตา2ตาติอ่ะมาเล็ดติฉี่ริปาราลิไอ้หลุမျိုးริซอไอ้หลุမျိုးอีတော့ผิดตาบ่อเปลี่ยนอ่ะต้นสักกะจ้ะတော့ไอ้หลุမျိုးเล็ดติฉี่ริတော့ไม่ป่าวอเน้ไงတော့ไอ้หลุตุ๊ญ่าก็ပြောเองกูอ่ะไอ้หลุငိန်ခန်းတော့ငိန်တော့ไม่ခံဘောပြန်ပြောတယ်ไอ้หลောက်ပါပဲဟုတ်กว่าတော့กว่าပါတယ်ตลอดเลยဟုတ်ซินดี้อ่ะတော့ปู่จ้านน่ะบ่จောက်เสียอีกูหลองจောက်တယ်ကိုပြောတယ်မအော်တဲ့စင်လေးရှိလားယင်းနဲ့အဲ့လိုတော့မေးတယ်ကိုသူ့တော့မေးတယ်ကွယ်ကိုကလည်းပြောလိုက်တယ်ဟဲ့မဟုတ်ဘူးဒါကဇက်သဘောရဒီကောင်မလေးရဲ့ character ကနောက်ပိုင်းမှာလာမှာပေါ့နော်အဲ့ဒါကြောင့်မလို့ဒီကောင်မလေးကဟိုလိုနည်းနည်းဆိုရနဲ့လို့သွေးဆိုးတဲ့ကောင်မလေးအထွတ်ထိပ်ကိုရောက်ပြီးအော်ဟစ်တောင်းကြအလေအရန်ဇရိုက်ဆိုးဆိုးကောင်မလေးဖြစ်နေရပေါ့ကွာတထေးသမီးဆိုပေမဲ့လေ तू ကနည်းနည်းသူ့ရဲ့ဇရိုက်ကဆိုးနေရကွာအဲ့လိုပုံစံမျိုးမလို့အဲ့လိုအော်ဟစ်ပြီးတော့လောက်ကတာပေါ့နော်တချို့ပြိတ္တတွေဆိုလဲဆက်ကိုအဲ့လိုအရန်ပြောပေါ့အချိန်လုံးအော်ဟစ်နေရပဲဆိုတော့နောက်ပိုင်း तू ကဘာကြောင့်အဲ့လိုအော်ဟစ်ရလဲဆိုတော့အဲ့လိုမျိုးလေးပြန်လာမှာပေါ့ဟုတ်ဟုတ်တယ် तू လဲကိုယ်အဲ့လောက်ထိတောင်းကြံပြီးလုံးမယ်လို့ तू လဲမထင်ဘူးလေဘာလို့ဆိုတော့ shooting လဲ तू ကအဲ့လိုမလိုက်ဘူးကွာမလိုက်ဘူး shooting ပြီးကနေတစ်ခါတလေတော့အဲ့လိုတစ်ခါလေတော့ तू အားတဲ့အချိန်အလုံးအားတဲ့အချိန်လာကြိုးတာလေးတော့ရှိရပေါ့နော်အဲ့အချိန်မဲကြည့်ရတော့ဟိုကိုဒီလိုတောင်းကြံတာ तू မမြင်လိုက်ရအောင်လေတေချာမမြင်လိုက်ရအောင်ဆိုတော့အခုကတကားလုံး तू ကတော့အားပေးပါတယ်ရုပ်ရှင်တော့ကြည့်ပေးတယ်ကြည့်ပေးတယ်ကြည့်ရင်ကြည့်နေ तू ကချိန်လုံး all hit နေပါတယ်ငါးလုံးနားတယ်ညီလာအဲမကြောက်တော့ပါဘူးဘာလို့ဆိုတော့အပြင်ကသွန်ဆက်နေစင်ဒီယာတူမမတူတာစင်ဒီယာအရန်ဆိုးပေမဲ့အပြင်ကသွန်ဆက်ကအရန်ချက်ဖို့ကောင်းတယ်လေမျိုးသားအရန်ချက်တာမလေးအဲဟုတ်နည်းနည်းဇက်ကိုတစ်ချက်ကြည့်အောင်ပါဗောအများနဲ့ကားတိုင်းတော့ဒီလိုမျိုးကြီးကတော့ရိုက်ချက်မှလည်းရိုက်မှာပါဟုတ်အဲဟုတ်တယ်ဟိုအထဲကစင်ဒီလေးကတော့ချက်မခံအောင်တနာဖို့ကောင်းတယ်သိရမလားကိုထိုက်ကိုချိန်လုံးတမျောမျောနဲ့အပြင်ကသွန်ဆက်ကတော့အဲ့လိုမဟုတ်ဘူးချက်ခံရပါတယ်အေးဆေးပဲအဲ့လိုအလိုလဲလိုက်တာဗောอ๋อซินดี้ก็တော့နောက်တစ်ယောက်နေเนี่ยပြောင်းလဲမြင်ဖို့ဆိုတာမဖြစ်နိုင်ဒီကားမှာซินดี้อ่ะတကားလုံးဘလူးဆိုင်းသီးมาပဲတကားလုံးနောက်ပိုင်းนี่ปุ๊บๆๆซိုးပြီးတော့ပြိသက်တွေရဲ့လမ်းပြန်သွားมาနေရှိရပါတော့ซိုးလိုက်တာဟဲ့ဆိုပြီးအဲ့လိုမျိုးတွေတောင်ရှိရပါအဲ့ကြောင့်မို့ပြိသက်တွေအားလုံးကြိုးပြီးတော့တောင်းပန်ထားပါတယ်ဟုတ်ซินดี้